အားလုံးပဲမင်္ဂလာပါပေါက်ကဲပိုင်ပြည်သူ channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော် channel ကအပတ်စဉ်ဖြစ်ရစမ်းခြင်းဟာတာ SE ကဗျာတွေနဲ့တူတာရတစာအုပ်တွေကိုအပတ်စဉ်ဖတ်ပြပေးရမလို့စိတ်ဝင်စားလို့နားဆင်ခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေကျွန်တော်ဘယ်ကလာသနည်းတော်ရာဆိုရင်ဖြစ်မရောက်မီကကျွန်တော်ဘဝအတူချုပ်ဖြစ်သည်ကျွန်တော်ဒီယခုလိုကလောင်တစ်ချောင်းဖြင့်အသက်မွေးရသောဘဝသို့ရောက်လိမ့်မည်ဟုဘယ်သောအခါမှမမျှော်လင့်ခဲ့ကြည်။ငါစာရေးဆရာမဖြစ်ဖြစ်အောင်ကြိုးစားမိဟု၍လည်းအတိတ်ထံမပြူခဲ့ဘူးပါ။တို့ပါလျက်နှင့်ကျွန်တော်အသက်20တွင်ကိုယ့်ကိုယ်ကိုအထင်ကြီးလာသောစိတ်နှင့်ဝိတ္ထုလက်တဲ့ဆန်းရန်အကြောင်းဖန်ခဲ့လေသည်။စင်စေကယင်းချိန်ဤသည့်စကဲပြည်ရည်သားခြင်းကိုကျောင်းကစာစီစာကုန်းမှတပါကိုယ့်ဘာသာကိုတစ်ခါမှမလေ့ကျင့်ဘူးသည်။ကဗျာရေးခြင်းဖြင့်သာအချိန်ကုန်ခဲ့သည်ကျွန်တော်15နှစ်သားတွင်ကဗျာကိုစတင်ရ၍16နှစ်18နှစ်18နှစ်ဤ3နှစ်၌ကဗျာများကိုနေ့စဉ်မပြတ်ရေးသားခဲ့သည်လေးဂျူဒရီဂျူတရီဂျူတီထက်ဘောလေဘုံထောက်ယဒုယကန်တနည်းလျင်တပုံးမှမရေးရလျင်ကျွန်တော်မေးကျွန်တော်ရေးသည်မှာစာနယ်ဇင်းများကိုပို့ရန်ပါရန်မဟုတ်ရေးနေသည့်အခါနှင့်ရေးပြီးသားတွေကိုပြန်ဖတ်ပြန်ဆိုရသည့်အရသာခံဖို့သာဖြစ်သည်ယခုအမည်နှင့်ပြန်ကြည့်လျင်ဤကဗျာများသည်ဘာမှနှစ်သက်အားရစရာမဟုတ်ပါအတွေ့အခေါ်မရှိအချဲ့လွန်းတွင်ရည်မြည်တော်တောင်ရာသီဥတုတဘာဝတို့အကြောင်းသာဖြစ်ချေသည်ထိုစဉ်ကကျွန်တော်ဤသားဆိုလျင်ကျွန်တော်ကဗျာတွေဖတ်ရတာနှင့်ဖတ်ဖတ်မော်၍ကျွန်တော်ဤသားသာတို့ကကဗျာများသာဖြစ်ကုန်၏ကျွန်တော်မှာနတ်ရှင်တော်ကိုအားကြသူဖြစ်သည်19နှစ်သာရန်ကုန်ရောက်သောအခါ၌ကကျွန်တော်ကဗျာစာပေကိုဖြတ်သည်ရုပ်ရှင်မင်းသားဖြစ်ဖို့ကြိုးစား၏တယောက်တည်းမှန်နေကြည့်၍တောက်ရက်ကင်းမဲ့စွာအမှုရာလုပ်သည်ကိုလုံးကိုယ်တည်းတောင်တင်းလာပရန်ကစားရသည်ထိုအချိန်ကစတန်မင်းသားခေတ်ဖြစ်၍ဒိုင်ပင်ထိုးလက်သီးထိုးလေ့ကျင့်ရသည်ရာသီအကျိုးအာနိသင်ကစာမေးပွဲရှုံသည်လက်စစ်လွယ်ဘူး၍ယခုလက်ကဝတ်သည်လက်ခုံကိုအပေါ်လှမ်း၍မကွေးနိုင်တော့လေးလေးပင်ပင်ကင်တွယ်ဆဲငင်လျင်အကျော်အောင်၏ရုပ်ရှင်တွေကလူချမ်းလူရှင်တော်ဆိုသူနှစ်ယောက်၏ညာစားခြင်းကိုခံလိုက်ရ၏ခမရကိုတထိပ်ပြောပြီးပြီဒါရိုက်တာကလည်းဓာတ်ပုံမြင်တာနဲ့သဘောကျတယ်လာဗျာကျုပ်တို့စတူဒီယိုသွားလေရအောင်အဲသူကတထိပ်လူယုံပေါ့ဘာမဆိုသူပြီးပြီးတာပဲမောင်ကြီးကအရေးကြိုက်တာဗျအဲ့ဒီအခါမှာကျွန်တော်ကမိဘပို့ပြီးတဲ့ပတ်စံလေးနဲ့တိုက်ရတာပေါ့ဗျာဒီတုန်းကကျွန်တော်ကမတောက်တတ်ဘူးဗျာတို့နေ့ကျွန်တော်မှာဤနှစ်တွင်ငွေတော်တော်ကုန်သည်အဖေကလည်းလာစင်မမှန်ပို့ပါ၏နေကရီးသားနှစ်ယောက်ကလည်းသူတို့တက်နိုင်တဲ့လောက်မကြာခဏပို့နေသေး၏ဒါနဲ့မြမလောက်လူကလည်းရန်ကုန်မှာလူဘာဝကစားကိုဗျတနေ့သောအခါတူရိယမဂဇင်းမှာဝိထုပြိုင်ပွဲကြော်ညာကိုတွေ့ရလေသည်စုက15ချံဒီငွေကိုကျွန်တော်လိုချင်သည်ကျွန်တော်မှာ၎င်းအချိန်အထိတစ်ခါမှဝိထုရည်ရန်စိတ်ကူးမထည့်ဘူးတော့လေတကုံမဂဇင်းတူရိယမဂဇင်းများကိုဖတ်ထား၍ငါရေးလျင်ဖြစ်ရမည်ဟုအထင်ရောက်နေ၏သူတို့ကြော်ညာမှာပထမပြိုင်ပွဲကဟာတာဒုတိယကဆုံတော်တတိယစွန်စား၍ကြီးပွားချမ်းသာခြင်းဤသို့မျိုးနဲ့ကျွန်တော်မှာဒဂုံမဂဇင်းကဆရာငွေဦး၏တိန်တလုံးဝိထုများနဲ့ဆရာကြီးရွှေဦးတောင်း၏စုံတော်မောင်ဆန်ရှာဝိထုများကိုအနှစ်သက်ဆုံးနှင့်အများဆုံးဖတ်ထားသည်ဖြစ်၍စုံတော်ဝိထုကိုအားအရဆုံးဖြစ်နေသည်သို့သောဟိုကျန်တဲ့နှစ်မျိုးကဘာကြောင့်မဖြစ်ရမှာလဲ1မျိုး15ချက်3မျိုး45ချက်နောက်ဆက်စွန်ဆက်၍ကြိုးစားလိုက်ရမည်ကျွန်တော်မှာငွေလိုနေသည်ရုပ်ရှင်မင်းသားဖြစ်ဖို့ဟိုလူကြီးကြည့်ပြီးငွေလေးပါလေးလက်ထိုးရအောင်မည်လို့ဟိုနှစ်ယောက်ကပြောထားတကူဗျာအထိပ္ပယ်ကစာပေကိုပဲခူတွန်းလုပ်ပြီးရုပ်ရှင်မင်းသားဖြစ်အောင်ကြိုးစားမယ်ပေါ့ဗျာထို့ကြောင့်ပထမဆုံးဟာတာဝိထုအဖျားပြက်စီအမိနှင့်ရေပူလိုက်သည်ကလောင်မီကမိုးတိမ်တောင်ကျဲဥအယောင်တိမ်တောင်တစ်ဖွဲမင်းရေးကျဲဤဟူသောစကားကိုကောက်နှုတ်ယူသည်မင်းရေးကျဲဤဆိုရာလိုကျွန်တော်ရေးသားမှလည်းမမှန်ဆနိုင်တော့အောင်ကျဲမပေါ့ဗျာတို့အတွက်ဤစာပိုက်ကလေးမှာကျွန်တော်ကလောင်နာမည်ကိုရွေးသည်စာရေးဆရာကျဲဦးအယောင်ဆိုတော့ဘယ်ကောင်းမလဲဗျာတိန်တောင်ကြီးလည်းမနေထို့ကြောင့်မိုးတလုံးဖြည့်ကတို့ရတွင်ဆရာမိုးတိန်တောင်ဤအဖျားပြက်စီဝိထုမှာရေရတော်လဲညဉ့်ညမ်းသည်ဟူသောမှတ်ချက်နှင့်ဖတ်ခနေပြန်ရောက်လာ၏နေသည်တကွာငါအသံနဲ့စုံတော်ဝိထုကြောင့်မှသိစီမပေါ်ဘာလို့လို့နှင့်ကျွန်တော်စာရေးရမှာစိတ်ဓာတ်ပြင်းထန်လာကြောင်းသိလာရသည်အကြောင်းမှာဤစုံတော်ဝိထုရေးနေစဉ်၌ကျွန်တော်မိခင်အသေးအတန်မမာ၍ပြန်လာရန်တန်ကြိုးရောက်လာသည်။အိမ်ရောက်သောအခါ၌မိခင်လူနာအတွက်စိတ်တခဏမျှတောကရောက်နေပြီးနောက်
ငါပါတိုင်းနိုင်လို့လေငါပူတာနဲ့တာအမေကျမ်းမာလာမယ်ဆိုရင်ထိုင်လို့ကြီးငိုနေပါရဲ့ဟုတွက်ဆာကအိမ်မော်တက်ပြီးအင်္ဂလိပ်လာစံဆယ်ရက်နေ့အရောက်ပို့ရန်ရှိတော့ဝိထုကိုဆက်ရေးသည်ရှိသားစီပို့ရန်ကဗျာများကိုမိုးလင်းထိုင်ရေးလေးရှိတော့ကျွန်တော်တက်သည့်နေသည့်ကျွန်တော်အမကရခုလေရှိသားသာရေးနေတာပဲဟုယူဆကနေဟာအမေတဲ့တမမနေရာတော်ဟုညှူစုပါသည်သို့တော့မမှုကြီးတော်တော်နေနမ်းလေပါဦးဆုံးသာဝိ
mati. Waktu mabik mabe, ceno mikem dedi. Outa kang udah jaro, ceno sembi ngulai ba dedi. Biro, madam macam mie dua mabe, waktu gua punai awam saya iya di. Diro masin sambi di. Ngah waktu iya dang, wisang aja lujen luda mahu pakala. Isora waktu nama ma, blood hot yati. Blood hot, ceno gua banyak ni iya do waktu ba. Dodo, engle waktu dabo nai, payah do ina megli gua dabo jadi ni. Isora waktu gua, dodo ayah ba di. Time boleh mah tiga dalam mian terhabadi. Toto macam mana? Jangan samu ibian yau terhabadi. Siapa yang gue mian jau? Saku siapa lah? Turia magazin ya thaya mipi dia dua. Time boleh gue berpelan ya di hutan sana. Siapa? Jangan kalau takkan ya lady. Turia kebasa ji pi lady. Coba mian yau lah lady. Jangan mai mian ya lady. Jangan yau kemas sana ya mian le mau ya lady. Coba yau kemas itu dia sana ya. Tayawri mudo daye, municipal yonai, saya lalu ya lady. Jangan cina ni ma, Inggris ke? Aku saya ma pihpu, kaya ni leka. Dama badi anane, sa sajin, hacker saya jip selai do, caw jarapo. Kau lelaga saya re, ubas ini hari ka, alau kau ma kute nyaji tani do. Jangan atau wenau ka, jangan gunyoni. Dia, jangan ka, mahasiswa do ya bi, dalam begini tuh si tinggal roi. Benele? Kuneh madanya ni ya jauh damnya, teh pisu rabe. Ngah ngah milih mau ni ya kama kandi. Dodo, ceno ya kama di, ceno gu, tu milih nak kau mabiroji. Tu milih ma, tu daruin ni, piang biu ni bi pi. Kandi ceno nabi di, kui pin bo mabi, pian sen lari kong. Ah, ceno di lo miu ni ro mabi pu bi. Di lo miu ni mabi lo, min balu sama le. Ceno kandi lo bu sei bu si le. Tapi yang min pi si kui pian dang bo. Ah, di sini macam apa ya? Wei bersih malay ya. Sabar diri mama kau na. Ame, di luar surau ngah betul biar orang malu be. Mian ngah mian, belau cendera awam ni lulu le. Cenau kucing ni ya, luji naga mamiya bau biar. Lantai mama ani lepas ini jangan keli tua cendu, mui caw selau biar. Ame le, teh kau ni elok he, mabi nai mau, mabi nai enci ba, mabi nai mu. Ima di cenau yau kemana cenau, siapa boleh sahdi? Ini anai. Jangan dulu ni, sedoi kebong biar biayami. Jangan layu bong macam ini jalan laga. Tuda mina jangan hisap si kejai. Dodo dulu ga buka biar. Lu ada dance? Jangan lu doa aku lala mata bong macam tu je. Tosi zaman ini, jangan ga bong la soi we. Dulu baby jadi mesti. Jangan ga ini yang doa di. Jangan ga tapi lama udah ini we. Biarkan ke ini doa la ejen di nai. Jangan pegi jangan gu. Yang saya ini waktu, mayu di jadon we ya, we ni yang ni lu di. Yang saya ini adi, sudah dalam yo ani, ia rimnya kena hiji di. Yang saya ini dapat kena, thombo yo asia. Jangan kah kami jauh tahu, lini kuda di nai. Kansu mu mau jalu, turu ina rezu gu tua tu ya di. Thoce ina turu di, poin jauh tu, saya desa kaya ni ya ya, lonsa angela tapo. Tiada jangan kami lini, aku jenis itu bolai, mian tak suin jago di. Jangan iya surale, jangan mina oki bo. Kau di malah ni lupa mula, siu mami pergi kan? Lahani, cina mimiya mai do kau mami. Di sekarang jaya ro, kau balar eh uai sahgali juya oma, yang si iu aku mabiano. Cina ni adu bado, uji gu labu bu malai di. Cina uai mabio thado, ngayu jadun lugu majuro hu bio lai di. Cina api thando, api kamya. Cina cina zado ida gu duiui, cina malar ro. Api cina adu bama bu bintu ka yau mami ne. Tinggal ni aneh sendiri om eh, apa lagi lajen, biu lajen lelau mana ni? Apa yang ayuh jatuh gula, pangdeh zima weweh, di mana bapa tu bi zima dah tahu hutan sagu hebi lagi. Apa di, cina tak kuku lalu ni, berdua tamai asurat di di. Tobi cina aku dah ayuh jali leka, tahu dia mu alu lelai lagi. Cina di hutan agli ma, iya kama sayu tu demine menyaya mika ben alu kendo wenya bi. Cina wenya ma, dia kuze dah siro ya. Jauh kemalang leh tu ayu,
ตุ้งวยเนี่ยบอกว่าอันยาตุ้งลีเนี่ยกงบุตรยาดีน้าสาวด้วยจะน้องมันไม่ดีมาแต่ยังมาเงยเฉยเนี่ยกูแต่ยาเลี้ยนจะไปด่าชิเซซีนี่ไว้แก่ดีทั้งหมดเป็นยาวดอสีมะกายุ่ยไม่ยาวที่เอ็ดวยอัดหาตัวก้าวโน่โมยุ่ยมีอยู่เงยวันผิวรีผิวปีแต่ซาเธอแต่ซาสีจ้าชาวเจนลูมาเลยมาช่วยดอแต่ไว้เราเจนนี่ดีทั้งหมดยาดีกงยุ่ยเสียงกงเล่ลูนี่ลูไทยลูก้าวมีผิวดีเนี่ย ไอ้หนาวเดือดร้อนที่เดือดร้อนอายุเปลี่ยนลาจาดีน่ะแล้วก็เงียบดีมีอาปากเกดีดีจะโน่มามีนี่กงอ่ะเงียบมองทางตัวกะละมามีอาศิตัวตัวอยู่ยาวอย่างนี้ชาวเซงอาเจียดีทั้งบุมาดงก็ยาวอย่างนั้นจะโน่กังก็มันมีดอกแต่ยาวไปท้าบ้างพองเงียบเฉยเนี่ยมาเจียงหงุยเดียชาวเซงอาเจียแล้วก็เดียชาวเซงอาเจียมาจะโน่จะเว้ยมายาไทยบ้าแล้วอีเจ้ากูจะโน่เล็บให้ยังเดียบุงวยชาวเซจะต้องเสียหน้าตัวมีกูดีดูเบี้ยจีดอกค่ะตัวมีก้า นี่กองดูเนี่ยนี่ดงอ่ะนี่เดินทำไมหนุ่ยสายนี่ด่ากูเลยกองอยู่กว่าก็ด่ากันรถทารอจะน้องก็อีมาเดซินสุดท้ายเดซี่อาชีพอะไรดีตัวยังคงยาวๆเช่นมีเลวดีมาซาอยู่จะน้องเดินนี่เจอตัวเลวกูมองไปแก่ยาดีอีหลงไงเดี๋ยวบอกกูทุกคืนนี่ด้วยจีดอมีเลวหน้าเดียวก็อ่างอัดไรบ้าเดียวกูแต่ยูมองใครอ่ะนี่จึงยังงวยอีเลวบงจะมองไปยาดี อีเทม่าดรายบ้าก็ท่องเส้นได้คู่องค์พงมีจันโอการสูรีคู่บุพงบุนีนี่ได้ด้าเอี่ยมเล็บอยู่เลยยังก็มาอ่ะด้ายันหน้ามาเล่ามาสู้อยู่เสียดินเนี่ยเล็บให้อีกลีมามาเต้าเย็บปะอาเจนต้องเลยเดินเส้นเดซี่สีบอลเลยกลีมามาพัวปะนี่ด้วยมาไกลมาเช่นยิ้มยันอากูมาเท้าเป็นเส้นเหล่าตาจีวีมองแก่ดีแกอีเจ้ากูเปลี่ยนเปลี่ยนอยู่ชาวเล่แก่ตัวจันโอยาเข้ามาดีจันโออ่ะชาวเสียตัวตะพยากูเปลี่ยนไป มาไปดีได้มาเชื่อเต็มมาแล้วเขมียตัวโตจันโอดีอีชาวเซงวีกูอยากเข้ามาแทนมาแล้วถ้าบุกเข้ามาในรัวเบจันโอมีมาตีมีลีลาแล้วก็ชาวเซคนนั้นเนี่ยเว็บบีตัวโตน่าอีกลีกูลีจังอาจารย์เนี่ยบางอยู่พี่เต็มยานี่เล่าให้ยังลีพูนอดีไม่อยากจุ่มหูเขมียแต่กันข้อยาวส่งเนี่ยสายงานอากาศตลาดตรงเซลูจิ้งเขียนอยู่จูบีมาทายาเล่าให้พี่เรกล้าพูดจีเดียวหาทายาแล้วก็จะนี่เดียเล่าให้เด็กข้อยเซซี สไลด์ด้วยมองหนุ่ยจะอยู่เดินลุยอะไรบ่เบี้ยจะนอนซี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 ซ
ဲ့ဒီအတိုင်းနဲ့တပတ်လောက်လာကြည့်လိုက်ရသည်နောက်ဆုံးနေ့ညနေကျွန်တော်မြင်လဲဖြုတ်လာတော့အခါတွင်ကျွန်တော်မိမကိုစိုက်မှလည်းမတွေ့တော့အိမ်မှလည်းမတွေ့ရတော့သူ့အမေမေးကြည့်တော့အခါ၌ဟဲ့ငါသမီးကလက်ဖေးဆိုင်ထိုင်ရတဲ့အမျိုးမဟုတ်ဘူးဟဲ့ဝင်းတော့သမီးခါဝင်ဝင်ပြီးမော်တော်ကားနဲ့ဘူချောင်းနေလာခဲ့တာနေလိုကောင်နဲ့မတန်ဘူးဒါကြောင့်ငါတခြားကိုပို့ပြလိုက်ပြီဒီနေရာမှာကျွန်တော်ရင်ပတ်စီတီးပေါ့ဗျာကျွန်တော်မယားကလေးကိုကျွန်တော်အင်မတန်ချစ်နေတော့မိဘအပေါ်ဆိုးခဲ့လေသမျှရောက်ခမနဲ့ကြမဝေ့လေတယ်ထင်တနာစီခြင်းလူဆုံးဆဲပြတင်ရောက်ခမကြီးခမညာခမညာသမီးကိုခမညာတို့မျိုးရိုးနဲ့မတန်တာခမညာမနစ်သက်တာကိုမပြုစေရတော့ပါဘူးကျွန်တော်တယောက်သေးသာလျင်အယူကြည့်ကြည့်အည်ခန်းခန်းမတွေ့တမ်းပဲလှုပ်ကြွေးပါတော့မယ်ဗျာတဟာနဲ့မှလူငယ်တို့ချစ်ချင်းမခွင်းမာနဲ့ဆိုတော့သူတို့ဆွေမျိုးများပြောဆိုချက်ကိုဖြည့်ဆွဲ၍ကျွန်တော်မယားကျွန်တော်ပြန်ရပါတော့သည်ရင်နာကျွန်တော်မှာမြင်းလဲနဲ့လက်ဖက်ရည်ဆိုင်တစ်ခုခုရွေးရတော့သည်လက်ဖက်ရည်ဆိုင်ကဝင်ဝင်မှန်သည်မြင်းလဲကမြင်းတည်ရွေးပြုတ်လျင်ပြုတ်မပြုတ်လျင်တက်လန်းမြန်သည်မြင်းလဲခေကကောင်းနေသည်ယခုသူများလဲယူမောင်းနေရမှာမြင်းချမ်းမာလျင်မကြမီယထားဝယ်နိုင်မည်ထို့နောက်မြင်းတကောင်ကျွန်တော်ဂါလီဝါလာဘွားတို့ခြေစုံပြည့်ဝင်လိုက်လေတည်းကျွန်တော်ဤနုနယ်သိမ်မွေသောစိတ်တွေခက်ထန်မာကြောလာရတော့သည်တရိษံကိုကြာပွန်းနေရရသည်ငင်းကလည်းရင်နှစ်တလမနှစ်နာနာတီးရသည်ဟေးကို့အမေကိုကို့နှမကိုတချင်းစုံနေသောလူတန်းသားများနှင့်ရောထွေးရသည်ရံဖြစ်เสียရှိလျင်ဖြစ်ရသည်ဒုတ်သားကန်ရဲလာသည်ကစောဆိုင်အရက်ဆိုင်ဝင်တော်သည်ကို့ပစက်ရဖို့ဆိုလျင်ဘသူမျက်နှာမှာမထားတလိမ့်ဆန်ကိုလည်းမညာကျွန်တော်လက်ထဲမှာမြင်းနဲ့ကောင်သေးဘူးသည်တကောင်ကြီးစံမောင်ရင်တန်လန်ဗဟန်းနှင့်လင်းလဲချလန်အကွေလှဲထဲမှာတင်အသက်ထွက်သွားရှာသည်ဘလောက်ဇူဝါတော့ကျွန်တော်ပါနီနောက်ပိုင်း၌က
Lubawa Miendo Chenodi, Mile Damada Maga, Mingong Gudu Vimchedwai, Kalinjasiashi Chabjelaidi, Namashion Baisiashi, Lobjelaidi, Piaya Jaisiashi, Jabjelaidi, Chenobo Aga, Cheno Gutin Wadi, Chakuache, Cheno Loba Mari, Cheno Nandamiashi Bai, Cheno Nasongai Lido Mine, Najaji, Cheno Emetu Majakana Yauladi, Dudi Chenogu, the Kadi and I, Nakane Bodi, the Kadi and I, a Bientan Kanjawi, Maybe Bawa Yawne Bilegue. Oh, Mille the Mabua Mabin, the Cheddice, Genosite, a Gita Clita Ladi Gub Yoyaomi. Jaku the Rosen Udeman would do the Okapi. Jakanga, Duria Magazine Erida, we took Jamwe, Samu Dabu in Ne, Tugu Geno Dini Gay. Japan Kedwin, two in Jiminaima Behando, a Lo Dwayadi. Tugu Geno Mille, Geno Ledu Mayaya on Cote. Shema, Geno Ne Du Shintayen, Jabu Gligazayen. မြင်းစက်ကျိုးကိုလှုပ်ရင်းဖြင့်စားပြီးအကြောင်းစားရေးဆရာတွေအကြောင်းကိုမေးရသည်ဆရာကြီးရွှေဦးတောင်ဆိုတာကဘာတူလဲခမညာအခုသူဘယ်မှာနေတယ်လဲခမညာအเจ้าမှာကျွန်တော်ဒီဖော်ပြခဲ့သည့်အတိုင်းကိုကိုကိုငါစားရေးဆရာဖြစ်အောင်ကြိုးစားမိဟုအဓိဋ္ဌာန်မှပြုခဲ့သည်မှန်တော်လဲမိမိရေးထားပြီးဖြစ်တော့အဖျားပြက်စီဟာတာနှင့်ဘလက်ဟော့ဝိထုကိုအင်မတန်မြတ်နိုးနေသည်မြင်းလဲသမဘဝမှာပင်ကျွန်တော်ကိုန
ချက်အချောကန်၍ပြီးနေပြီ။ဒါကိုဆရာကြီးရွှေဦးတော်ဟာတီးဖြတ်စေလို၏။သို့တော်ဆရာကြီးကအဲ့ဒီအချိန်မန္တလေးမှာဆိုတော့ကျွန်တော်မြင်းလဲသမားအဖြစ်ကဘယ်သွားနိုင်ပါမလဲဗျာ။အတူချုပ်ပြောပါမည်။ဂျပန်ခေတ်တစ်ခုလုံးမှာစာပေကိစ္စဆိုလျင်ယခုရန်အောင်ယရနာအမည်ဖြင့်ထွက်ပြီးဖြစ်သောဤဘလက်ဟော့ဝစ်ထုနှင့်အခြားမရေရာသောစာပေအတူစားဖြင့်သာကုန်ဆုံးခဲ့လေသည်။စီးပွားရေးအဖြစ်ကအင်္ဂလိပ်ပြန်ရောက်လာသောအခါ၌အိမ်တဆောင်နှင့်မြင်းတကောင်လှည့်တစီမြင်းနှင့်လဲမှခေတ်ပေါက်စီအင်္ဂလိပ်ငွေ3000ကျော်တန်သည်။နေ့စဉ်ဝင်ငွေမှာ340ရောက်ခမကိုလက်မထောင်ပြနိုင်သောသမဲရောက်ခမကြောက်စိတ်များလဲကုန်ဆုံးခဲ့ပြီ။ကုန်ပါစေမနှမျောပါဘူး။ကိုအိုးကိုအိမ်နေနေသည်။ဒီလိုဆိုတော့ကို့လူတော်တော်လေးစိန်တွေ့နေပေါ်ဟုထင်မြင်နေကြပြီ။သို့တော်မထင်ကြပါနဲ့။ကျွန်တော်မိမသည်အိမ်တော်နှင့်ပတ်သက်၍ဘာမှနားမလဲ။ဥအထုံဖြင့်ဈေးများလဲမဝယ်တမ်း။ဘာမှလဲမချက်တမ်းမပြုတ်တမ်း။မိဖို့ဆောင်ကိစ္စအားလုံးကိုကျွန်တော်ကဆောင်ရွက်ရသည်။မနေ့မြင်းလဲမထွက်မီယောက်ျားတန်မင်းနှင့်ဈေးဝယ်ထွက်၍ညစာအတွက်ပါချက်ပြုတ်ပစ်ခဲ့ရသည်။မဟဝါကဟင်းအိုးကိုအဖုံးဖွင့်နှွေးဖို့မှနားမလဲ။စီပြန်အိုးနှွေးကရေနေနဲ့ထက်ထရသည်ကိုမသိ။အဝေးကလေးတော့မင်းလျှော်ပါကွာဆိုလူမှဆက်ပြရေးမစင်မိဘူးတိုက်လိုက်နေရင်ဝါကွက်နေ၏တခါမဟုတ်နှစ်ခါမဟုတ်ဒါမျိုးတွေ့ဘူးကြလားကျွန်တော်သာမရားရိုက်တဲ့သူဆိုလျင်သူတရားကြလားပါပဲကောဟဲ့ဒုသမီးကအစီကန်နှင့်ဘွိုင်းနှင့်နေလာခဲ့တော့ဒါမျိုးတွေမတက်ဘူးပေါ့ဟဲ့သူ့အမေကဒုသမီးအတွက်ဂုဏ်ယူ၍ပြောသေး၏ခံပေါ့ကွာတောသားမျိုးတက်လာပြီးဂါဝင်ဝတ်ကိုလိုချင်နေကောင်သို့တော့ကျွန်တော်မနာပါကျွန်တော်မိမသည်သူတောက်သုံးမကြခြင်းဖြင့်ကျွန်တော်ကိုပညာပေး၏အတုဟုမူယခုဆိုလျင်ကျွန်တော်သည်မိမမသားအောင်ဈေးနာဝယ်တတ်သည်တာမန်မိမတွေထွက်အချက်ပြုတ်တော်သည်မိဖို့ဆောင်ကိုနားလေသည်ကျွန်တော်နောက်ယူမဲ့မိမအဖို့တော့အိုကေပဲဆရာထိုအချိန်ကားဆိုလျင်ကျွန်တော်နှစ်ဘဝနေရသည်မနေ့ပိုင်းဆိုလျင်ဟင်းဒီဟင်းရဲ့ဈေးရဲ၌ရှင်ချင်းဆိုရေးဘာရခဲ့တယ်လဲငါတို့ဘာဝယ်ခဲ့တယ်နဲ့မိမတွေနဲ့မိမရှာဆန်ဆန်ညနေပိုင်း၌ကအယက်မူပြီးအယက်သမားလူစုနှင့်တဆူဆူတညံညံဒုတစီကျွန်တော်ဘဝကငြိမ်သက်၍မရသေးပါ1945ခုနှစ်ကက်စပီခေတ်တွင်မြင်းပွဲဖွင့်၍ကျွန်တော်ကမြင်ကြောထားလေသည်စောစောပိုင်းတော့ကို့မှာနေစဉ်ဝင်ငွေရှိနေ၍မထောင်သာသို့တော်နောက်ပိုင်း၌မြင်းမကျမ်းမာသည့်တွင်မြင်းပွဲကိုလည်းရနိုးနှင့်လက်ဆမတတ်နိုင်ခြင်းကြောင့်မြင်းလဲရောအိမ်မှာတက်တက်စင်အောင်ကုန်လေသည်ဒီတော့ရောက်ခမကလက်မခံ၍ဖခင်ထံသို့ပြန်ပြီးမိကိုရပြန်သည်ငွေနေရာနဲ့ငယုတ်သီးကျက်တုံွယ်ဖို့လွှတ်လိုက်တဲ့ငါသားငါးနှစ်ကြာမှမရတဲ့ကောင်ပိုက်တလုံးကလေးတယောက်နဲ့ပြန်လာပါပြီတကားကျွန်တော်ဖခင်ကပြောစမှတ်ပြူ၏ဤငါးနှစ်အတွင်းမှာကျွန်တော်ဒီဖခင်ရင်တို့တစ်ခေါက်ပြန်ရောက်၏ဖခင်ဒီကျွန်တော်ရောက်ခမရင်တို့တစ်ခေါက်ရောက်လာ၏သို့တော့ကျွန်တော်တို့သားဖနှစ်ယောက်တစ်ခါမှမတွေ့လဲရပြီတွေ့ကားတွေ့ကျင်လွန်လာပါ၏တွေ့ကျင်လွန်၍ပင်ငါသားမင်းမရရပြီကြားတယ်အိမ်တစ်ခေါက်ပြန်ခဲ့ပါဦးအဖေကျွန်တော်နေ့စဉ်အိမ်တော်တာဝန်ထမ်းဆောင်နေရတာနဲ့မအားဘူးဖေလာခဲ့ပါဒါတော့လာခြင်းမရဲ့တာရဲ့အဖေမှာအသက်ကလည်းကြီးလမ်းခရီးကလည်းမตายရတော့ခဲကွယ်စင်စစ်တော်ကအဖေကလည်းလာရန်ကြိုးစားပါ၏ကျွန်တော်ကလည်းပြန်ဖို့ကြိုးစားပါ၏
Say tete da da ne, geno mima yu maja, megan to you, biojin la babi. A pigare tu chu maja, dijin la bimi. Hoge, tapa ne yau dujin zone, going ago, trakeja babi. Deni de lama lue, hang happy dong amaduin, chasin bian la ma babe. Geno ga, mimi mugi hama ne yu dan dai. Gadaro, amadu, chasin bian la ma babe. Pagin ga, geno yakoma ima ne yu dan dai. Nayau salon song jai. Toi chai nai, sa dai ga sa bi sa yu Egan na nga madui machin hugani be sao ni bi tene. Nga da li malade u. Egan na nga madui machin engani be sao ni bi tene. Toi jau da ugo da utui jayan, ko ta ni bu bian ja li di. Tani re la ma lui. Jendo be, nga ni ja kwe ke bi, yaku ma tui ja le bi. Ta pa ne yao, nye igali sa sa bim che la di. Nga da le le me sin zi jen lu, ke bi nya ten yao, yang gong lu lai de. Mien le maong ke ya re no? Ho ke pe. Nga da pi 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 ji. Aku atari nyo bi lu le peng lu ba la. Mien me te ya ga ta bi mien zi jen e kwe. Jema da ga alo jen lo sa me yo ma ho pu shen ne. Pyo doa ra. Mien yi le ni ya ma. Jeno pi za ga ja ya ro. Jeno a da la ga. Pi ye. A chen si ba di ye. Aku nga da ma e nao ne. Kali ga le ne yao dong pi do me. Ta vi me. Ji si chi ga ba ma ma si de u no. Da ro pi. Jeno ma li ga wen pyo di. Ko ya ku yu a ma. Go miba bizara yu, nepe miba lepo me bizine. Nebe benga nguirine, joma de de ye pina nabo. Akuro, tu my bine tube. Akumaro, biomri vanero de mie. Tua yango du ma yu genaguqua. Tu yu lare yango du gigale, beluhale, tela ura aramu. Jamaru yoma ramishi u biobi, genobe lega. Nintore, he, yango de bidilu mema mu yao shanina. He amali, ni nintoha. Sagabio di Iwega Savi. Ama da jemia abodrin, keke lao, singi sinle together genoma, inia drin, imia da bianbio naimadi. Eh? Corongaro, gomen jangu, kawen wakamia. Aku geno lette outdo, go yuaga, le du mali ebu no ma domaja. Chaku geno mali, duya di ma, geno mea da piedidi. Now geno yokoma du duya do carnaga, du mimia and omini. Geno gunga zinga, the mayuja bin siamia horai. Danila da taipua. တောက်ကြနန်ထွန်သည်မိမကောင်းကောင်းရအံ့ဟုဆိုခဲ့ကြ၏ဘာရောမြမိမကောင်းကောင်းဆိုတာကျွန်တော်သူတို့ကိုမေးခြင်းမာသည်သူတို့အဟောမားသည်တော့မဆိုခြင်းမာမရာတုံးစေရအံ့ဟုဟောထားသည်တကူဟောယခုကျွန်တော်ဘဝတမျိုးကိုတိုင်ပင်ထူရွေးဝင်ခဲ့ရပြန်သည်ဆန့်ကုန်သည်ငါသားကိုလူတလုံးသူတလုံးဖြစ်စေရမယ်ဟုယူ၍ဖခင်ဤပူဆောင်ချက်သည်ကျွန်တော်အားနိုင်ရန်နေသူပြစ်ချလိုက်သည်နေတူတော်၏မန္တလေးမြို့ကျောင်းတကကျ
န်လေသည်လူသွေးလူရောင်အမှုရာလည်းတမျိုးတစ်ပုံပြောင်းလေသည်မြင်းလေသမားဘဝနှင့်လာလာမှမတူတော့ကျွန်တော်အသားကြီးလည်းပြန်ဖြူလာပြီးအဝဲထည်တို့ကလည်းဂါလီဝါလာဤဖြင်ချမ်းနိုင်ငယ်တူတော့မဟုတ်တော့ကျွန်တော်ကျောင်းသားဘဝကအယူထားခဲ့သောရုပ်ရှင်မင်းသားစတိုင်မျိုးပြန်ဖန်သည်ကြာဘိုးကင်ခဲ့သောလက်တို့သည်ဖောင်းတိန်ကိုဆူ၍စည်ရင်းစာအုပ်ကိုတို့၏ငွေတို့ကိုရေးတွဲ၏လားစရာပဟန်လာသုံးမှတ်မလျှော့ဘူးဒါထုံးစံစီပဲဆူခဲ့သောပါဇက်ကအော်ပွဲကတော်ကြီးကြွပါခမရအိမ်သားများအားလုံးနေကောင်းကြတယ်နော်ကဲကဲလေးမိနစ်လေးသုံးဆောင်လိုက်ပါဦးမန္တလေးမျိုးကရန်ကုန်ထက်အများကြီးပူတယ်နော်ဟုတ်ကဲ့ကျွန်တော်တို့စီကလာတဲ့ဆန်ကိုဖြင့်မန္တလေးကအဲမထလို့ခေါ်ကြတာပဲအမှန်ကပင်တူစိန်လို့လည်းခေါ်ပါတယ်ကောက်ကြီးပါတယ်ရောနေတာပါပဲဟောဓမျိုးစီခွင့်ရလားကျွန်တော်အထင်စိန်ကအကောင်းဆုံးထင်တာပဲမှန်ပါတယ်ပွဲကတော်ကြီးတို့စီကတောင်ထိပ်ပန်းကိုတော့မမီပါဘူးဗျာဒါကြောင့်ဈေးချင်းကတော့ကွာတာပေါ့ကြည်ပါကြည်ပါထပ်ပန်းယူတွေမပါပါဘူးအိုးအလဲကဇကွေးတွေယူထည့်ထားတာလားတကယ်တနစားညံကြံတဲ့လူတွေပဲမှန်ပါတယ်မှန်ပါတယ်ကြီးကြီးတို့အနေနဲ့ကဒီလောက်ငွေပါမှုစရာလဲသူတို့ပဲအဝယ်စည်းကိုသွားမှာဒါကတော့ကြီးကြီးဟာလူရင်းတူပေမဲ့အသက်ရှူခြင်းလဲကွာပါသေးတယ်ကျွန်တော်တို့ကကြီးကြီးလိုပုံကူမျိုးနဲ့အခုခဏလည်းမဟုတ်ဘူးတနည်းလည်းမဟုတ်ဘူးတသက်မကဟိုးနောင်ဘဝဘဝတွေပါနိဗ္ဗာန်မရမချင်းဆက်သွားမှာပါစကားတတ်တယ်မဟုတ်ပါဘူးကြီးကြီးဟာကြီးကြီးလိုပုံကူမျိုးနဲ့ဆက်သွေးရတော့ရွှေပင်နာရွှေကြီးငွေပင်နာငွေကြီးဆိုတာလူဟုတ်ကဲ့စကားကောင်းနေလိုက်တာလေးနာရီတောင်ထိုးသွားပြီဈေးကတော့ဒါပါပဲခင်ဗျာဒါမများပါဘူးကြီးကြီးကိုကျွန်တော်ဘယ်ပူပြောပါမလဲကြည်ကြည်ဒီတမက်ကိုမကြည့်နဲ့သူတို့ဆန်အိတ်တွေကလည်းပေါင်ပြေတာမဟုတ်ဘူးအ ਨੇ ဆုံး၃ပေါင်กว่าတယ်ကြည်ပါမိတ်ဆွေအီများအထိပြောရပါသည်သို့တော့အတိတ်ဘယ်ချင်းကအတူတူဖြစ်ပါသည်ပ
Besan, besan. They all eat a gabesan, they all know you both shitty. Jalamia, you me. Mieletamabawaga, no do do ne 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 yadi. Gone de bawaga, no choo choo pin, miamia yadi. Gone de bawaha, Josea gondi. Jonesea gondi. Sasosea gondi. Pioja di zagare ma, payadea tanga ne ne bandri badi. Dodo, a dono miadi, they all lame you goni. Lebingo liwe, lejang duigo to you do, lenemia pinijang, senza jiga di nandi. Wegoroji in general yaldo a car, a gonzo niama tainzi, do the mini maple bega, do a segan a, genoshima, do tause be, satausia, bezi dima, geno de bala do combiazidema, do yanang the mia, a mia to you put up shitty. Geno deco do inga sabangrodi, taminsalien, geno goes away take my tainzi, gondo hino miago cate be di male. Iniga de yuida mamayo. Taragago biabami. Iacanai, laganza bangarodi, genogu imadama be chicken yeni. Genoi wandering the rizuja, genogu lubio hutinei. Tuduine, andwejendo watanazu galiga shibedi. Deni the night. Mehinoga, nagabe nia chabi mabe. Tagaro mamma da boba. Genoro manelia grega, genovo mamma lette wagwe at halai dabe. Digangale, saizia mepimigabe. We do regards a lightly than you need, Nandadi. Namine the boja, a day out to it, have you qua. Menu outarilu, a dam of you, a tahagar on you new live. Oh, new new, a dab you meet of ye, a danu, gondogane. Chenoga, nini ne lara, ma bujaida. Pisigaroma, the uredo the me. Do pay gar sabba. Miba she the mea do hajibo. Logama, Osaka, a yeji desora, narela. Emily, mama manga, lay ma pull any needy. เจ้าก็ไม่ชมไม่ชิมยันอันนี้เปล่าอย่าเห็นกองเลือดสูบีเปียงซีซีมยันอันนี้เจ้าบังกุลเองสวยอีมียาเย็นนี้เก็บไว้น้าบีตู้เปล่าโดนสับไปแต่มีกลิ่นกุเลเจ้าเนี่ยขอดูไปดีโดดอดทางกุยอันนี้จะคนละคนเนี่ยนายเจ้ามากองเทพว่าก็ช่วยจงจ้าตัวดีหูตู้รู้จ้าบีน้าเดี๋ยวนี้ใช้อายุนายเจ้าสูเรื่องกองกลิ่นเปล่าเกิดตัวดีแต่ทางกุยอันอาจจะคุณเนี่ยถ้ามีมาบีเอามีมาบีใช้เสียไม่เสียเปล่าด้วยเจ้าแม่เลี้ยงช่วยมือรอยเปียงยาวต
Pertama, jenar ni, pompon di di ini kita tu yau jago egam tu yadi. Jenar kan, mana cincai mahu entah la ya, tu ada cincai jibi, oh huzoi. Jenar kan tu muiau agai kabi. Penek, koi ni kau ni mahula, kau dah be. No, jenar mama miula, mami dah be. Lahi, pihing kata belau show besi jam eh logo biu kita, kuhawaga. Jakuduin, jenar kan tu lo ema biasi tu kuhu ku, kau tu abu dulu sesandi na. Jenar yau deh, memang jauh lai midi. Now do ye mojin say bola di. Bi may ma pietu guwa dwe jen la di ne. Tane mama go. Chi da be. Piorong su rong bien tu may ma ay mo li ga ga sen la di. Do do jano gu ma ji be tu lo za bwede mwen ta yi. Jano ta do aga tu ni miena chen zain ta yi we tu miena go si si ji bi. Mama jano gu ma mi la. I ma jano miena go di di cha cha ji bi. So we za wa we kwe. Ke ha tu yo jaga ma do ba di la. Toto, tu ka mai ma miya miya si pishin pishin e mi. Madwe cha ra ka le li ni cho. To chan chano di mi mi na me go thau pho pyo la ya ro yi. I ma, o. Toto, I o ka alaka o ba. Sai ma ba to o. Chano go akhu be ma ni da le ba lau le hu lau do sa me din di te ma yi. Shwe nou do ka ma ha. Chano tha ke ba ro di. I miya pishin di go chano go re ma ho le yin yo mi ma ho che. Turuga, tai bang sa bang, le mi bang miane, tu ji de ji bisi miashin chiledi. Shendo leyen, de yasi ga yasi ashi ma di lochen. Chicken jendo, a yenshin siwa yi gong de ru loga ma, jano gu ju lo si do, jano yi gang jamagu, jano jizu de la wadi. Gang on tang ma yu bin te madi. Iba wa ma, den ni ma java. The tangwea li de chaku ne, yamanang alon sanya, a lo de ma bong zong de bay mau bi, bian lan lai di na, lemon sa de muja on ni ge yu. Aoyaga sanui, manalim yudu, yodaya subong la liya. Wedu mabione, tazia nia, mashipi di dwe, genoga, luzangang lo yue, bana in the mia san eduin ne, takama maya hudo, katadu, santa ke lady. Manalim yu nizi, geno yagedo, a jo ani denga, sayaji shui udang ne, kemi yin ya jin vendi. Betamazon kao, manalito yodo mi hu so grega bin, geno yibi da samugalina kugu, a witte dan ne, ausonga te yu gedi. Since doga, jano di easing awe, muiji ya wute, sabi besa yaw nima, mimiku mimi matike.
เจ้ามามันเดลีกูยาวดีสูเลียนเบ้เสียจีช่วยอุรังกูส่งเสียงบีไปยองเรียนอัธยาเวชมาลามยามมาลามตียาดีโตเสียงมีอะไรมาเสียงใจกูเลวดีงาเสียจีสีโตตัวเลดีเสียจีเนี่ยนิจจะต่อขานายสายเสียใจกูเสียละหันทุดีมีอาจารย์ต่อเจ้าอย่างรู้กูสาบีพี่เต็มยาบุเส้นสาเลดีสูเสียงเลดีชาพุยเลดีกูไม่เล่นเคยบูรากาทำไมแต่มายินซาซาเกลีกูจะน้องเนี่ยดวงตัวลองท้ากูอยู่ เฉยๆดีนะนับผู้ใจยิ่งไล่บาดเบียวทุกปอกพลาดีจะน้องมอดอนนี่ก็ตาดูทั่วเส้นขยี้เดอพี่ไล่บาดีไล่บาลากันต่อเชื่อมกันตัวแม่จีดันยิ่งจะกากูแม่ตาจ้าหน้าไล่เชียนเพียงแม่ตาเล่นวัตถุกูจะเทียบอยู่กันดีก็ตากูยาแซนวิกาแม่จีมาไกปิดดมยาเส้นเนี่ยจุยยาจะดมยาวิกาลินเนี่ยจีกงกุยันก็ตามยิ่งจีน่าเล่นเดชามีเอท่านเนี่ยขยี้ตัวยาเส้นคริสเตียนก็เชื่อมาลีวิกูลีลาท่าไล่เชียนเพียง มากูจะมุ่งไปทุกด้วยเฉยกันยาท่าไรดีเมื่อคุณไม่ไปยาอยู่อาตายสูบยีก็เจ้าหน้าจีน่าจีทัวร์ลาโต้ช่วยกูมุดาตุนีมาเนี่ยกูใส่กูยินท่าเจียนเพียงอภัยมุ่งไปทุกก็เจ้าหน้าจะไล่มองจะแค่ว่าไม่ยอมจะแค่กูก็ตามอยู่กูบุบยาไรดีมีจีน่าตัวอยู่จีเวียจีโตยาดีดามาอเมียวเซียงคนลายองดูดูเทม่าอเมียวเซียงมียาอยู่ยี่สงสารกันกูเจ้าหน้าท่าไรเจียนเพียงปรีดามาเกษมเมติกา จ้าจีนี่มวยจีบาโต้แต่ตาวิทูดูกูยาดีมูกองเนี่ยมีจีน่าจ้าเปล่าบูราด้วยไปยังงานศิลาเกตโต้ด้วยผิวเปลี่ยนเนี่ยอีเวม่าหน้าอย่างยนต์ด้วยไปยังงานไม่ไล่ตัวโตสิดีโทรใจนายมีจีน่าด้วยอเมริกันเสด็จมาสิดีกูสุยงท่าไล่เชียนเพียงไปได้มาเกษงก้าอาตาวารีวิทูพี่บอลาดีเจ้าก็ตาดูมอดอกันนี่เดซินแต่เขาอ่ะเจ้ามีจีนตัวนี้อ่ะนะลูซูมีอาการลีนี่มอดารู้กูแต่นั่นเนี่ยนับเป็นยังไงอยู่ การดูเกษตรีก็ตามมามุ่งเนี่ยจะเผชิญด่านเทือนมีท่าก็เอลอนนี่ล่าเด็กเพียงมาจากคณะธรรมยาติเชียงแข็งยาดีอีมีนยาดีด่าชีมีโจดังก็ลูซูมีขู่เอาเงี้ยเอ็มแดงกังดีแล้วเขาเช็ดวิกุสุยงก็ส่งดาวมาดาทรวงมีโตส่งสารกันวัตถุกุยยันใส่กูท่าไรดีจะคู่ได้ไม่ยี่ปีดีแม่งก็ยังเอาเยรนาทวีเดเซเททวีบ้าตัวโตส่งดาววัตถุยี่สยามมาพิเภกหาดาเปย์ยาวดาดีเนี่ย หาดารุยนี่ยายุยเข้ามาเลยมาเกตีเชลเลอร์วิโก้เชียวยนี่ยายสิเลนี่เพื่อดูแลเสวยนิจามิชิสาสิเดพิ่งท่าไรบาร์อีกาเจ้าหน้าสายเสียมาพิบีสายเสียเสวยนี่เจมิพิบาร์ดีเจ้าหน้าอันยาดูด้วยยุยมุ่ยจะต้องเจาะกงเกดีนาอันยาสุยุยอีสาสิเดพิ่งตายาเกบาร์ดีอ๋ออันยาไม่มีเงาจะทางกุยาลีจะเช่าคุณเนี่ยโอโกลันนั่นเสกุยนี่กาเอ็มมาทักข้อตัวเกยุย ช่างกูอยากลีจะกูคุณเนี่ยมีร้านนั่งเงียบอยู่เอ็มยังอยากเห็นดีนะปลาลาตัวพี่สีมาเจ้าไอ้เทือดเวนเป็นสิ่งเล็กนี่สิเนี่ยไม่มาเดียวที่ไม่มากูไม่สวยดูดีจริงไปเลยมีเจ้าหน้าอีแซงซงซาแกงกงตัวผับผู้เลี้ยงมาเขยี่มาแล้วเขาไว้ทุกดูดีอาบังกาแม้ตัวมีกันไหมถ้าไว้ทุกสงสารน่ะไว้แต่ถ้าไว้แกอยากไปตลาดหูอารมณ์ไม่น่าจีเลวแค่ดีเส้นเสกาจะเข้ามาไว้ดี นอกบ้านกูจะนอนเช่นท่าอยู่ตัวพี่ดีแซงซงซาแกงกงตัวไว้ทุกตัวบ้าจ้าดูมีอาการแม่ตัวหาแต่น่าเสียกันดีแม่ตัวกูท่าเก็บบุ๋มก็พาไปพี่ๆขอเกิดดินดีหูจะนอนกูพี่ดินจ้าดีแม่ก็สายดูสายด้วยที่ไกลเดือดจะนอนมาเลยไม่ชิดดิ้งเลยไล่ๆๆๆพี่บ้าดีมาเลยตาลงอยู่ตาท่าเกียดีเต็มอวบด้วยจะนอนมีอยู่เรื่อยกูรู้ไม่มีอ่ะมีน่ากูเล็กไอ้บัวสีท่ายาดี ตัวตัวเอ็งว่ายาวตัวขนาดไหนก็จะนอนมาอ่างท่าไหนเนาะที่เอ็ดเวนนายอดีตเดียวก็ลาอยู่หนาวดีดีขมยาก็มาเลี้ยวเปล่าท่าเกวุมาเกาหมูขมยาตัวบัวเกลเลสันเนี่ยขอตัวบัวเกาเนี่ยขมยาไม่ชีโร่เนาะเปล่าโดยยิ่งเบียโนมาเว้เจ้าหน้าที่เก็บกบฏทายยิ่งมีสิ่งนั้นเพื่อกูและพนักงานพี่ก็ตีบาร์เลยเปล่าตีบาร์เลยไม่เพียงไหนลุงลูกบ้าบ้าจังไม่เพียงไหนน่าเลยเจ้าหน้าอีมาไม่ยากจีเนี่ยเปล่ากะลีกันเนี่ย
အင်္ဂါဟာမှအတုံးမကြသည်ကိုဖြည့်ဆွဲလိုက်ရလျင်မိမြကောင်းလိမ့်မည်နီခေါ်မီခေါ်မီမယားကိုလည်းနားချမီအဖေးကိုလည်းအကျိုးကြောင်းပြောပြမီဘာပဲဖြစ်ဖြစ်ပြောပြမီကဲပြန်ခေါ်တော့မည်ဆိုတော့ဘဲမာလဲလန်စီကထိုအချိန်၌ကျွန်တော်အိတ်ထဲတွင်တပည့်များမရှိကျွန်တော်ကိုလိုက်ခေါ်သူအိတ်ထဲမှာလဲငွေ20လောက်သာရှိတော့သည်ဒီ20ကတင်းမောပေါ်ထမင်းနှစ်ရဲစားသွားရအောင်မီမန္တလေးရောက်လျင်ပေါန့်တယ်ပြန်ဖို့ငွေချေးရအောင်မီထိုလူကိုလွတ်လိုက်စဉ်ကအဖေကကျွန်တော်အတွက်ပါအသွားပြန်စေဖူလောင်ပေးလိုက်ပါသည်သို့တော့ကျွန်တော်ကတင်းမညာကိုခွဲရမှာခက်နေ၍ရက်ပူနေလိုက်သောကြောင့်ရင်းသူဖြစ်ရ၏နောက်ဆုံးနေမဖြစ်တော့သည့်အချိန်တင်းမောပေါ်တက်သောအခါတွင်လဲကျွန်တော်ဤထဲရှိသည်မပတ်ဆက်ကိုမတ်တူလက်ထဲအကုန်ထည့်ခဲ့၏ကဲဒီတော့ပြန်ခေါ်ခြင်းလျက်နဲ့ဘယ်နည်းနဲ့ပြန်ခေါ်ပါမည်နည်းသို့တော့ဖြစ်ရမည့်အကြောင်းကိုကျမကဖန်တီးနေကြပြီအင်းရောမှာတင်းမောထွက်လေသောကတားတွင်ကျွန်တော်စိတ်လေနေစဉ်ကဖဲရိုက်ဖို့ဖဲရိုက်ဖဲတို့သည်ကျွန်တော်ကိုဖဲကစားရန်လာရေးဆွဲကြ၏ကျွန်တော်တွင်ပတ်ဆက်မရှိဘူးဆိုသည်ကိုသူတို့မယုံခမရလူလူပတ်ဆက်မရှိပဲနေမလားအေယာဝရီမြည်ရသာခန်းကျင်ခန်းမယ်လာပါသုံးချက်ဝိုင်းမှာဗျငါးချက်ဝိုင်းမဟုတ်လို့နဲလို့လားဗျငါးချက်ဝိုင်းဆိုဒီမှာကတားတွင်ဆယ်ချက်ပူကမခင်မဲကင်တောင်းတောင်းရသည်နိုင်ငါးချက်အလဲအတွက်ထရသည်ကငါးချက်လက်အောက်အိမ်လက်ထိပ်အိမ်စိုက်ဘက်တင်ကစားရတာကငါးချက်ကိုဖဲတက်လက်မကောင်းလျင်20ချက်ကုန်၏ကတားတွင်ကျွန်တော်ကဤဝိုင်းမျိုးအိတ်ထဲ1900ထဲ၍ရွှေရွှင်ကြီးကစားခဲ့၏ဒါကြောင့်သူတို့ကကျွန်တော်ပတ်ဆက်မရှိဘူးဆိုတာကိုမယုံကျွန်တော်တောင်းပန်ပါသေး၏ကျွန်တော်မှတကယ်မရှိတာဗျဟောကြီးအဲ့ဒီတပည့်ရှိရင်ကိုယူသွားအမလီဗျာအခုတကယ်မရှိတော့အကျွေးကစားပေါ့ဗျာရှောင်းရင်မန္တလေးရောက်တော့ပွဲရုံတစ်ခုကဆွဲပေးခမ ्या ကိုယုံပါတယ်ဗျမန္တလေးတွင်ကျွန်တော်ကောင်းစားနေစဉ်ကကျွန်တော်ကိုတိခဲ့သူလဲပါ၏မန္တလေးကသာတင်မောဖြင့်အစုံအစံကူးနေကြသူများဖြစ်၏ကဲဒီလောက်တောင်ဖြစ်တာဘာပဲဖြစ်ဖြစ်စိတ်ကလည်းညင်းညင်းနဲ့ကြိတ်လိုက်မယ်ကွာတင်မောစရေးကြီးအခန်းထဲတွင်ဝိုင်းထိုင်ကြလိမ့်ပြီတင်မောသည်ထိချိုက်မှညာ၏သည်ကျွန်တော်တို့ကမအိတ်တကယ်လေဗျကျွန်တော်ဖေကလည်းတိလိုက်တယ်ဖြစ်ချင်းဟိုလူက300ဒီလူက200ဒီလူက50ကျွန်တော်ကိုဝိုင်း၍အကျွေးတွေမှတ်ကြတော့သည်ကျွန်တော်မှလည်းပောက်တဲ့နှစ်ခုမထူဘူးကျွေးတွေအစိုးရကမပိတ်ခင်ဘယ်ပွဲရုံမှာကျွေးတွေဘယ်လောက်ထပ်ပေးလိုက်တာငွေဘယ်လောက်ရစရာရှိတယ်ဟုခက်တီတီပင်ကြိတ်လိုက်တော့သည်နောက်မှဓာတ်ထုံမှုဖြစ်ဖြစ်သို့တော်မိုးလင်းအားကြီး၌ကျွန်တော်ဖေပြန်ထောင်လာသည်နောက်ဆုံး900ကျော်ထုတ်ကိုစားလိုက်ရာသူတို့အကျွေးတွေကျွေးပြီးနောက်ကိုယ့်လက်ထဲမှာ100မြကျန်သည်အဲမတ်သူနဲ့ကဖူးစာမကုန်သေးဘူးကွာစိတ်ထဲကကြင်ဝါလိုက်မိုးလင်းကြီးပြီကျွန်တော်ဒီမျက်နှာသိရန်မျက်စိတ်သူဆင်းခဲ့၏အညာဘက်သို့ခေါင်းစုကမော်တော်ကလေးတစ်စင်းဆက်နှိုးနေ၏ကျွန်တော်အနီးပြေးသွားကဘယ်ကိုလဲဗျဘယ်ကိုလဲကတောက်ကျွန်တော်လိုက်လို့မရဘူးလားဗျအထဲမှာဘိုးပါတယ်သူ့ကိုပြောမျက်နှာဖြူကကျွန်တော်ကိုလိုက်ခွင်ပေးလေတော့သည်ကျွန်တော်တင်မောပေါ်အပြည့်တက်ပြီးကြပြားကြရအဝေးစားလေးလုံးထွေး၍ကျွန်တော်လိုက်ခေါ်သူကိုကမှုရှူလို့ပြောပြီးဤနည်းနဲ့မတ်သူကျွန်တော်စီပါလာပါလေတည်းအိမ်ကိုတိုက်ရိုက်ခေါ်မသွားသေးပဲဇီးကုန်းကကျွန်တော်ဆွေမျိုးအိမ်မှာထားခဲ့ဤမယားကိုနားချရအောင်မီအဖေထံခွင့်ပန်ရအောင်မီတော်တော်ကြီးစိတ်ကူးရင်ထားသည်ကျွန်တော်အတွက်တစ်ဖက်သက်ဘက်ကကြီးတွေးထားဤကျွန်တော်အမှောင်တွင်းရောက်နေတဲ့ကိုအိမ်ရောက်တယ်ဆိုအဘယ်လျင်ချက်ချင်းပြောနိုင်သေးအန်နီငွေစကားကြီးစကားတွေပြောနေရသည်ကျွန်တော်ကျွေးရီဆုံးရပုံကိုအလွမ်းတရား၏လူတစ်လုံးသူတစ်လုံးဖြစ်ဖို့ဖန်တီးလိုက်ပါတယ်ခွေးတစ်ကောင်ဟာခွေးတစ်ကောင်ပါပဲဟုပြောပြီးတည်ဤအဆုံနိုင်ကျွန်တော်အဖေဒီကျွန်တော်ကိုခွင်လွှတ်လိုက်၏မတည်မပြောက်ပြန်ရောက်လာတာပဲတော်လှပါပြီကွယ်ရင်းမှတနာစရာမင်းကလေးတယောက်ပါလာကြောင်းပြောတော့မည်ဟုတားဆူးနေတုန်းမှာပင်ခွေးသမီးကမြင်းတီမသည်သုံးရက်ပဲရှိသေးကျွန်တော်မလာတာကြာလို့တဲ့ကျွားကိုမေးစမ်းပြီးအိမ်ရောက်လိုက်လာပါလေသည်ညနေချိန်ကလေးမှာကဲကျွန်တော်မရရှိသားသမီးရှိဆွေမျိုးသားချင်းတွေရွှေအဖေမျက်မှောက်မှာကျွန်တော်ဘယ်လိုမျက်နှာပြတော့မည်နည်းစဉ်းစားကြည့်ကြပါတော့ကုလားကျော်အိမ်ကထွက်ခွာသွားပြီးငွေ1000ကျော်ကုန်၍ပြန်ရောက်စားမွေးကင်းစားကလေးစပွဲအားငယ်နေတော့မှာဒီကောင်မမျက်နှာအိမ်ဝင်းနဲ့ဝင်လာတာလည်းမြင်ရရောဖះဖះကျွန်တော်ရုတ်တရက်ဖြင့်သူ့ကိုလူကိုယ်တိုင်ရဲ့မဟုတ်ဘူးကိုယ်စိတ်တန်းထားလို့လူအောင်မိလိုက်တယ်သူကတော့ကျွန်တော်နာမည်ကိုလှမ်းခေါ်တာမှတကယ်တယ်ကျွန်တော်ကဟာလေးရဲလွင်သွားပြီးစက်ကြဝဠာအပြင်ဘက်ရောက်သွားပြီးမှတ်လိုက်ရ၏တတိလဲရချက်ချင်းမဲ့အိမ်မော်ကဆင်းပြီးဒီဟာမကိုအိမ်မော်မတက်စီပဲကတားလိုက်ခေါ်တဲ့လူစီဆွဲခေါ်သွား၏ကျွန်တော်တသက်တောင်မှမိမတယောက်ကိုဒီလောက်စိတ်ဆိုးတာဒီတစ်ခါပဲရှိပါလိမ့်မည်ချိန်မနိုင်ခဲမရကြီးကျွန်တော်လည်းအိမ်မပြန်ဝင်ဘူးအကျိုးအကြောင်းကိုလိုက်ခေါ်တဲ့လူပဲတွားပြောခိုင်းလိုက်တယ်
Mana moli no, api ga ngui dia la be di. Ke, ngada, meha men sang jeno. Nga chui mane nga mi ri ro ngada wen na taro. Dia duen jeno bo, ngui ngarao jo su ni me. Api mien na tau bi kwen lo tare sa da ti ga le. Di me ma yau la re le ja yo. Jeno gu lu lu ko bi, li ya chao ne di aso me re. Jeno kui bi wa bi bi ya le di. Mana li gu ya, ado cho yi mi. Dingen e ma, te mo bo tim bi lai bi. Ke, mehwa, jo aro. Timbawa tim pani yo. Yahu, ngaga suli, ngaku nga sazia machi. A pega ni chabi, yakamaga suli, dane kole mi. Set the tigale, ngaku tang charo mi. Ngaga kuguyame pichibi. Juaro, juaro. A nido, a debe sound of the gagu, miajabi. Nenesosoji bin, timbawa masenga, gihada kudu doai. Yaudo, general dujin duga, eyagamatadi. Tu pagin ni tu ujida, lepe downyama. Oh, meon the gagum biobi babago. Jole maunube, Kadamang with the donjo gumbi bian la rabe. Joma busy am you. Mamma Jena and Joe Dabe, the other be town child like drop. Do dama, Kadadu, and General Gas and Adi Ayue, General San Abum we go, don't you do pity? Yaku General let her she, on demands are Joma, do see doing, we in a town child, connaissance at Chapity. On demands are Joni, the other way and the Yamamu. The Zedo Gamugo, Sasajin, the other said no, Jono go de Yadi. Shining, I owe me. General Moon, I we, do town jagged or, do sazi, do town amalumachin be owe me. Gay dido, a cuckoo goo, masazi am she pinny dega. Uam a pinnari, bura bebia. Tabe si dura bema. General di say good in you, the regu mutual I be. Tibin shiva di debia. Bashi dele. Bashi dele so ye. General di go go mamma yell I be. General we may I, udao da valime. Takeba. Dido Uruga, Milo Gongli de Otega, the Nai Nabi, Nada da Meso, Chennai Mamala. Mio do a Yamada Namula, Dama Mare, Gentleman Yemau. Dodo, Genoga, Uda good dainle, Geno de Yamavave. Uruga, Geno good dainle, Urule de Yamavave. A yendi ne now de Chanaraba. Genoga or Geno Gugeno, de Dulu the Bot Habi Babi, Dababe. Luigi Mia and Adinjaga. Dila Velama. Dila Velazo yen Sachi be. General E. Piengo, as I saw your yadi. General E. Dead Dwin, say ye as on soli, E. Kada Pibale me. Ye night, General Gudanaga. Biva me, ma, biva me. Tabi me, a kumashi deu, Sama. Sounds of me amachin, diangamasin, I move ya. General my chan is ya lemishu. Tony Masaiwe, General D. Duema, Isani lady. Dazadazane, doing that piaduaga, do lose with muta jemiagale, General Gu came into a jar lady. Don't la mia jadi. To the Pong Long and Army Way. General E. Edwin to Rosiga, you don't we go no be, Jan we are long be like doy. The gay look on to Gomia Babi. General Ma, to Roinga, Quesin Doya Magubi, Shinega Hadada. To Rogale to Dube. Now Zonai, Lugimia along with General Shinku gave by ye. E. Gopisin way to Pien, General Go Chicken Yado, to Rosu Mumiane, Ena Alongu, a leave you by ye. To Roinga, Yaku Mesu do Dini Jado, Tora Zuigu, Pamia Gia Pietri. Atuni. E dona duen ma, general duen pa lo shi deni. Pa ma meshi. De yau ziga, de yau yazi a shi ma, a di lo chin. Chicken jendo, gonde loga duen, may hansu yau mia shi bai. Dodo, mianama bialu. Tozen, mandalay mu duen, general eat the ure don mesu jiga, say aji shu udang wendi. Pagan le mi bai. Say aji di melian, general go hata line do bobe. Mins I see a lo me say guin. Hata be sanji zangwa. Eribega Lushare. Dibini area, Dulu Yamemetimui. Eribezu, you know, Mamia Neme Jimave. Tojang Geno di, she yaking a yigedo, a piabiazi with two piele bienzen lady. Brandy Devilin with two pietuale. E with two yibido canai, Geno Macalana Meshaya lady. Say you bomb my son pietuado, moody now guru majido. Show the yes, say I issue down Gibae magazine and Majida do with two name. Lewe can be and daughter say. General Gaune Winadi. Go Jaidi. Toda Suraga la. Laga tanilaju. Go galet anilata. Now be. Go Daujan and Tonello bearing a hodi. Tora, Toga Tauja, Hobi. Now be see a issue rangale. Diname yura. Turia taimalulu. Ne debe yurare. Tugani, go gala. Loga tabinjamale. Laha niga liangja. Taubiang yadre. Hobi. Go le see a issue rangina yangja. Go sebi taubiang yaro mabe. Jaylai. Tora go jaibi.
No, say near about Wimele. Go name ma sui bare. Ha hobby. Duga, lawe champion, Tora saying so. Kuha, hada champion, Tora suibo. And ye janga di belayen, Tora suip people, la lady. Ina may baby now, brandy doubling with hule. Bulai chins on the pier, hada with hude, say ye charodi. Genong we may amachin mazen buhu at a time you, the tinga dandy do ema. Sawakele time yamashi. Tamins a boygo, but so hungry kinga, dim you quit ye adi. Say gongi don't be, Tamins hadin yawin, tabi adi. Takadayan a chamber door, Taminsami edemia yaulale, the toga. Chiaraga hada. Dodo, ye chama, genodwin, doga binle willu, say you weather jangeto, pagin in damia goodwandi. Pave pipi, piano laya do mahua dwele buyadi. The chair, Belemia in Napialalian, Yentate Konya Didi. A jama, Juishinga, Lia Chowney, the Aswamisu like the woo. Dodo, do general go to game as weva. Shoulda yet Doda Pienda, Jo like Chimchi. Jesu de la Baja, Dora Swiname Pien Pobiawadi. Eat a means of Wally Bomabin, but a mouse on Brandy Dublin. Do the ya, Mandalay Swishijin, Ginyo Magazine. Daddy ya, Don't Dido, Ginyo Magazine. Be now the car, but either magazine with two may tackle. We do label be gay by ye. Genong we are dog carnai, say I issue down into Bianla gay by Roddy. Ega, genong begala than ye appearing. Genong and ye do, Galigama, Madarizia Boama, lagea badri. A songy labour issue below, Jesumia de Mare. Nothing genus out really she in Pippi. We ban a jambujan up Pippi. Commonly, ma, we help you be a bit of honor. Okay. 阿所以 now we will be my